အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ထရန်အန်တာတိန်မန့်ကနေကြိုဆိုလိုက်ပါတယ်ကျမတို့ကိုတန်ဆက်ပေးမှာကတော့ပြည်သူ့ကာကွယ်တပ်မတော်မန္တလေးနဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားရာနေရာတို့မိုင်းပုံးဆရာတော်ဘုရားကြီးရင်းနှီးနဲ့ကြွားရောက်လာခဲ့တဲ့ဆိုတဲ့အကြောင်းအရာကိုယနေ့ဧပြီလ22ရက်နေ့မှာပြည်သူ့ကာကွယ်တပ်မတော်မန္တလေးအဖွဲ့ကထုတ်ပြန်လာခဲ့တဲ့ပုံမှန်တုံ့တက်တ
ကျွန်တော်တို့ရဲ့ဒီနေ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 ့ရ
ဒီသတင်းကြောင့်ရအောင်မှာတော့ပြည်သူတအူးကခရိုနီတီဇာရိုနဲ့အတူပူပေါင်းပြီး ရဲရင်စီဘီရေကြောင်ကြီးကိုပတ်မြတ်တာပို့ရကနေပီဒီအက်တွေနဲ့လမ်းကြုံတွေ့တဲ့ဆိုတာကတော့နည်းနည်းစဉ်းစားစရာပါပဲဆရာတော်ကယူယူသားသားနဲ့ဘေးကင်းစေချင်လို့အဆောင်တွေပေးတာလားဆရာတော်ပေးတဲ့ဆောင်ကဆရာတော်မသိအောင်စစ်ခွေးတွေကအဆောင်တွေတစ်ခုခုထည့်ထားတာလားဆိုတာမျိုးတွေတော့အသေးချာစစ်ဆေးသေးပါတယ်ဂျီပီအက်တွေပါရင်များစစ်ခွေးတွေထည့်ပေးလိုက်ရင်ဆိုပြီးငါမရတော့ဘူးမှုကင်းဇလန်တွေအကြည့်များန
ဒီနေ့ကတော့ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေကိုတင်ပြပေးပါမယ်။ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေကတော့ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေကိုတင်ပြပေးပါမယ်။ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေကတော့ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေကိုတင်ပြပေးပါမယ်။ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေကတော့ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေကိုတင်ပြပေးပါမယ်။ဒီကနေ့ထု
ဒီနေ့ဒီအတွက်ကိုတင်ဆက်ပေးမှာကတော့ဒုညွန်ကြားရေးမှူးချုပ်ဒုတိယဘုံမှူးကြီးငြိမ်းစာဆိုင်ကျော်သူဟာရန်ကုန်နေပြည်ခခံရပြီးသေဆုံးခဲ့တယ်လို့ရန်ကုန်ခေတ်တရက်သတင်းဌာနမှဖော်ပြထားခဲ့ပါတယ်။အချံဘက်စစ်ကောင်စီတရားမဝင်ရွေးကောက်ပွဲကော်မရှင်ဒုတိယညွန်ကြားရေးမှူးချုပ်ဒုဘုံမှူးကြီးငြိမ်းစာဆိုင်ကျော်သူဒီရန်ကုန်နေပြည်ခခံရပြီးသေဆုံးသွားကြောင်းသိရှိရပါတယ်။ ယနေ့22ရက်နေ့မွန်လွယ်၂နာရီဝန်းကျင်တွင်စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်ဒုညွန်ချုပ်ဒုတိယဘုံမှူးကြီးအငြိမ်းစာဆိုင်ကျော်သူကိုဖော်တဲ့ရန်ကုန်မြို့ပြပြောကြားတပ်ဖွဲ့ကပြစ်ခတ်ရမှတည်ဆုံသွားခြင်းဖြစ်ကြောင်း၎င်းမောင်းနေလာတဲ့ကာတွင်သူတနက်အတူများဖြင့်ပြစ်ခတ်ရှင်းလင်းခဲ့ခြင်းဖြစ်ပြီးထိုနေရာမှာပင်ပွဲချမိတည်ဆုံသွားကြောင်းထိုကားမှလည်းရွေးကောက်ပွဲကော်မရှင်မ
ကျွန်တော်တို့ရဲ့ကောင်းမွန်ရှင်နဲ့တွဲညွှန်ကြရာတို့မှညွှန်ကြားရေးမှုချုပ်ရာတို့အထိရာတို့တို့ရန်ရှိနေသူဖြစ်ပြီးစစ်တပ်ထဲတွင်တိုက်ခွတ်တွန်ကြွန့်ခြင်းအထူးကမတို့တအူဖြစ်ကြောင်း၎င်းသည်တောင်ဆန်းစုကြည်အားပုပ်ကွေရမုံဒီသူဖြစ်ုံနဲ့မကလက်ရှိတွင်တောင်ဆန်းစုကြည်ကိုတည့်ရလို့ဖြစ်တရားဆွဲထားသူတအူဖြစ်တယ်လို့လည်းနာမည်ထွက်နေသူဖြစ်ကြောင်းသိရပါတယ် ဖော်တဲ့ရန်ကုန်မြို့ပြပြောက်ကြားတပ်ဖွဲ့ကစစ်ကောင်စီရဲ့ရာထူးရှိအကြံဖက်ပို့ချုပ်ဘုံမှုများသာမကလကောင်းတို့နဲ့အတူပူးပေါင်းကပြည်သူလူထုအားဖိနှိပ်အနိုင်ကျင့်အကြံဖက်နေသူများစစ်ကောင်စီတဆူရှိအောင်ထောက်ပံ့ကူညီနေသူများကိုဆက်လက်တုံ့တင်ရှင်းလင်းသွားမည်ဖြစ်ကြောင်းထုတ်ပြန်ပြောဆိုထားပါတယ် စနေပြည်သူဆီယဝင်းကိုစီကံပုတ်ပြီးပြန်လာတော့ပြည်တော်စုရွေးကောက်ဝယ်ကော်မရှင်ယုံမှဒုတိယညွှန်ကြားရေးမှုချုပ်ကိုအောင်ရတနာဆီယုံအနေတွင်အေပရီလ22ရက်နေ့မော်လယ်2နာရီတွင်တနက်နေ့ပြစ်ခတ်လုံးကြံသွားကြောင်းသတင်းထုတ်ပြန်ထားပါတယ်။ဒုညွှန်ချုပ်စိုင်းကျော်သူတွင်လေပင်ယာနာနောက်ဂျိုင်အောင်လက်များတွင်ကြည်သေးတရံငါးချက်ရပြီးတင်ငန်းချုပ်ဆန့်ပြစီယုံသူပို့ဆောင်စဉ်တည်ဆုံသွားကြောင်းစစ်တပ်
DL Tangado Janji, a two commando, Don Sansu Gutia, so that DL Re Pawane, Surepe, Dini 2028. Hem, Mami Kose, Kama Kamsuga, Jina Ayasahi, that Tarawe Jabari. Okay, Bashi. Jisho Nasim Bigay Tara Dread to Way Jesu Din Shibari. Jamaria Chanelian and get in a better day. Seven Zawaya Jamia Miane, Pudaya Wiamia Gutin Sabitama Pitadre. Like him, subscribe Lobby Abbey Cable Down Sulebiazino. Mingla Shido Nia Ligo by signing Java Dishin.